Alo mình là nó có được nó bia mà đó mấy bao đã lâu này bia tên này tên này era ba lẻ rồi thằng mấy chen này nè thằng mấy mặt trời này thằng mấy mặt trời này bọn nó kalau khana mấy biong nó đấy trên này bọn nó kalau để đó đấy trên này xì đấy era ba phía đó lẻ rồi thì kalau bia tên này tên là ba lấy cái check point của nó cái check point lấy bia tên này tên là happy ba đấy ấy đó thì kalauทำไมไม่เจอกันเขาขนาดเดียร์เช่นเปียบหนาวจะตัวชีเชนนี่เลยลุยตกูชีเชนนี่เลยจะเราลบยามาพิบอะไรไอ้เราเราวิดีโอเลยก็ส่งที่ไลฟ์บัตรชิบยาบ่ไปขอไปเลยไอ้เราจะเราสาลายอย่างเนี่ยไอ้เราทำไมป้องก็เวลาเที่ยวอะไรบ้างไหมเวลาเที่ยวอะไรบ้างไหมอาบีทำไมมองพ่นบ้างไหมที่เอาไปก็จะนอนสาวพ่นบ้างไหมเฮ้ยอะไรบ้างไหมอาทิตย์ก็เปียกหนาเด็ดก็ที่เช็คพอยต์เลยพี่บ้างเลยอาทิตย์ก็เขาเล่าเด็ดเปียกหนาสุดละทำไมไม่เจอกันเขาเล่าขนาดเด็ดสุดละที่เขาเนี่ยใส่มาเลยที่เขาแบบที่อะไรสุดละจนเราคุณนับไปวันละปีสี่เลยอะที่เขาเล่าก็เต้นเลยเด็ดแต่ไม่เจ็บเต้นนี่เลยแล้วแบบที่อะไรสุดละคุณนับไปวันละปีตั้งนานเลยก็เซลล์วันละรู้จริงชาวลงเราก็ปีตั้งนานแต่บ้าเลยไอ้เราที่ปีตั้งนานคุณที่เขาเนี่ยปีที่ก็ไม่ยากบุษโลชินที่นี่ได้พิจารณาเลยบ้าเลยไอ้เราฉะนั้นเราที่อะไรก็ที่เขาเล่าดีบ่เนาะที่เช็คบ่อยများတော့ပဲတော့ဒီနိုင်ငံမှာ check point လို့ဆိုင်မှာလူတကူမေးပွေလို့ရပါတယ်ထမင်းပေါင်းအလေက check point ဆိုရပါတယ်အဲတော့ဒီကောင်ကိုကျွန်တော်တို့ဖြုတ်ပါမယ်ဖြုတ်တဲ့အခါမှာဒီလိုလောင်းလို့ပလျာလေးနဲ့ဒီလိုမျိုးဒီကိုဒီမှာအားပါတဲ့ဟာကိုဒီလိုကာပေးလိုက်ပါကြာသွားပြီနော်ကြာသွားပြီဆိုလို့ရှိရင်ဒီဟာကိုဒီလိုဒီမှာနော်ဒီကောင်လေးကိုဖိချလိုက်ပါပြီးရင်အောက်ကပြီးတော့ဒီဆွဲဖြုတ်လိုက်ပါမယ်အဲ့တော့ဒီမှာနော်ရှေ့ပွင့်မရှိတော့ပါဘူးဒီမှာပါဒီကမောင်းတန်ရှိတယ်အဲ့တော့ဒီမှာဒီရှေ့ပွင့်ဖြစ်ပါတယ်ဒီကဟောင်းနေပါပြီအတန်ကြီးတွေတက်ပြီးတော့ဒီကောင်လည်းပြဿနာဖြစ်တာပါဒီကအဲ့ဒီကောင်လေးပါဒီကောင်ပြဿနာတက်တာပေါ့နော်ဒီသမင်းပေါင်းကဘယ်လိုဖြစ်တာလဲဆိုတော့ဒီသမင်းကချက်လိုက်တယ်ခလောက်ကိုဖိလိုက်တယ်အဲမျိုးဖိလိုက်ပြီမဲ့သမင်းကမကြက်ပင်းနဲ့ခဏတက်တယ်ဆိုတာဒီကောင်လေးဖြစ်တာပါဒီချက်ပွိုင်းအလွယ်တကူဝေးလို့ရပါတယ်လျှက်ပြဒါပေမဲ့အလွယ်တကူဝေးလို့ရတယ်ဆိုတော့ကျွန်တော်ဒီထိုင်းကလာတဲ့ပစ္စည်းတွေပဲဥစားပေးတော့ဝယ်စီချင်ပါတယ်ဒီတော့ထိုင်းကပစ္စည်းတွေမရဘူးတရုတ်ကလာတဲ့ပစ္စည်းတွေကြောက်လို့ရှိရင်စေခုလောက်မှာ6ခုလောက်လုံးဝပြဿနာတက်တဲ့အသေးလေးလိုက်တယ်ဒါမှအရင်တိုင်းပါပဲခလောက်ခဏတမန်မကြမနဲ့ခဏပြန်တက်တယ်ဆိုတာကဒီကောင်လေးဖြစ်ပါတယ်အဲတော့ကျွန်တော်ဒီကောင်လေးကို spring လေးကိုဖြုတ်လိုက်ပါမယ်ဖြည်းလေးဖြုတ်ပါဒါကြီးမဆွဲလိုက်နဲ့ဒီနော်ဒီသမင်းပေါင်းထဲမှာကဒီထဲမှာတန်လိုက်ပါပါတယ်တန်လိုက်သမင်းတန်လိုက်တက်တာဆိုတော့ခလောက်နှိုက်လိုက်ပြီဆိုလို့ရှိရင်ခလောက်ကဒီလိုကတ်သွားတာဖြစ်ပါတယ်ဒီလိုကတ်သွားပြီဆိုတော့သမင်းပူလာပြီဆူလာပြီဆိုလို့ရှိရင်ဆူလာပြီသူ့အချိန်နဲ့ကြာလာပြီဆိုလို့ရှိရင်ဒီစပရင်ကဆွဲကန်ပြီးတော့တန်လိုက်ကအထက်ကတန်လိုက်ပါတယ်တန်လိုက်ကဆွဲပြီးတော့တန်လိုက်ပြန်ခွာပေးလိုက်တာဖြစ်ပါတယ်အပူလုံပြီးရှင်အဲ့လိုမျိုးပေါ့အဲ့လိုခွက်ကနေပြန်တက်သွားတာဖြစ်ပါတယ်ခလုတ်နှက်လိုက်ပြီဆိုရင်ဒီလိုကတ်သွားပါမယ်က
လောက်ဟိုမှာသမင်းကိုဆူလာပြီးသူ့အချိန်တန်ဖြစ်လာပြီဆိုလို့ရှိရင်တန်လိုက်ကအပူကန်အားနဲ့ဒီလိုဖြုတ်ချလိုက်တာဖြစ်ပါတယ်အဲ့တော့ဒီ spring ကအဲ့ဒီကအတိကကူညီပေးတာကဒီ spring ဖြစ်ပါတယ်ဒီ spring ကိုဘယ်လိုလုပ်ရလဲဆိုတော့ဒီ spring ကအားမရှိလို့ဖြစ်ပါတယ်အဲ့တော့အားမရှိတဲ့အတွက်ကြောင့်အားရှိအောင်လုပ်မလို့ဆိုလို့ရှိရင်ဒီ spring လေးကိုနည်းနည်းဆွဲဆန်းလိုက်ပါအဲ့လိုလေးတအားကြီးလေးဆွဲမဆန်းလိုက်နဲ့နော်တအားကြီးလေးဆွဲဆန်းလိုက်လို့ရှိရင်သူ့အိုးနဲ့သူ့ဆန်မဆန်းရင်းနဲ့ဘာဖြစ်နေလဲခလုတ်မတက်ပြီးနဲ့ spring ကတအားကန်ထားလို့ရှိရင် spring ကမတက်ပါဘူးအဲ့တော့ spring လေးကိုဖြည်းဖြည်းလေးဆွဲပါဖြည်းဖြည်းလေးဆွဲဆန်းလိုက်ပြီးရင်ပြန်တက်ပြီးချက်ကြည့်လို့မရသေးဘူးဆိုလို့ရှိရင်နောက်တစ်ခေါက်ပြန်ပြီးတော့ဆွဲလိုက်ပြီးလို့ရှိရင်ပြန်တက်လိုက်ပါဒီလိုမျိုးသူ့နေရာလေးကိုပြန်တက်ပြီးလို့ရှိရင်ချက်ကြည့်ဆိုလို့ရှိရင်အဲ့လိုမျိုးတစ်ခါနှစ်ခါလောက်လုပ်လိုက်လို့ရှိရင်တော့ဒီပြဿနာကဖြေချင်းပြီးသားဖြစ်သွားပါလိမ့်မယ်အဲ့တော့ဒီပြဿနာဒီဟာကိုလုပ်ပြီးလို့ရှိရင်တော်တော်စိတ်ချရပြီးတော့ဖြစ်သွားပါလိမ့်မယ်ဒီနေ့ရပြီဆိုလို့ရှိရင်ခလုတ်အစ်စ်ဝေးစရာတော့မလိုတော့ကိုဖြစ်သွားတာလေးရှိတယ်အဲ့တော့ spring လေးကိုနည်းနည်းဆွဲဆန်းလိုက်ဒီတက်ပြီးချက်ကြည့်မရဘူးဆိုလို့ရှိရင်နောက်တစ်ခါပြန်လုပ်ကြည့်ပါအဲ့လိုမျိုးပေါ့အဲ့လိုမျိုးတယောက်ကလာတဲ့ပစ္စည်းတွေက9လုံး10လုံးမှာ6လုံး9လုံးတော့လုံးဝပြဿနာတက်တဲ့အတွက်ကြောင့်ဒီနေ့လေးကိုဖြည့်ရှင်းပြီးလို့ရှိရင်နောက်ထပ်သမင်းဒီခလုတ်အစ်စ်ဝေးရမှာတော့မေးသွားတဲ့လောက်ဖြစ်တတ်ပါတယ်အဲ့တော့တော်တော်လေးအဆင်ပြေတဲ့နီလန်းလေးဖြစ်ပါတယ်အဲကြောင့်ဒီလိုကျွန်တော် message တွေနဲ့ဖြည့်ရှင်းပြီးတော့လုပ်ပြတာဖြစ်ပါတယ်ဒီတော့အထိမှတန်လိုက်ပါတယ်ပူလာပြီဆိုလို့ရှိရင်သမင်းဆူလာပြီဆိုလို့ရှိရင်ဒီကောင်ဖြုတ်ချတာဖြစ်ပါတယ်တစ်ခါဒီ spring လေးကောင်းတယ်ဒီဟာလေးဟောဖြစ်တယ်ဆိုတော့တန်လိုက်ဆွေးအနေနဲ့လို့ရှိရင်ဒီထိမှတန်လိုက်ရှိပါတယ်ဒီတန်လိုက်ကိုတက်အားပေးလို့ရပါတယ်အဲတော့ကျွန်တော်နောက်တစ်ခါဗီဒီယိုကြုံတဲ့အခါတက်လောက်ပေးပါမယ်ဒီနည်းကိုတော့အဲတော့ကျွန်တော်ဒီနည်းလေးလုပ်ကြည့်ပါတော်တော်လေးအဆင်ပြေပါတယ်နောက်ထပ်ခလုတ်အစ်စ်ဝေးရမှာတော့မေးတော့ဖြစ်တတ်ပါတယ်အဲတော့ဒီနည်းလိုင်းလေးပဲလုပ်ကြည့်ပါအဲတော့ကျွန်တော်ပြန်တက်လိုက်ပါမယ်သူနေရာသူပြန်တက်ပါမယ်နော်ပြန်တက်ပါဆိုလို့ရှိရင်ဒီလိုထည့်ပါကလောက်ကိုပြန်တက်တဲ့အခါမှာဒီလိုမျိုးသူ့နေရာနဲ့သူပြန်ချပါဒီလိုမျိုးနော်ဒီမှာတော့တက်လာနော်ဒီမှာတွေ့လာဒီမှာနော်သူ့နေရာသူပြန်ချပါဒီငုတ်တွေကဒီအောက်ကိုဝင်သွားလို့မရပါဘူးဒီအောက်ဝင်သွားဒီမောင်းတန်ထောက်နေလို့ရှိရင်သူကထမင်းခလုတ်နှိပ်ချလို့မရဘူးဖြစ်နေတယ်အဲ့တော့သူ့နေရာသူဒီလိုမျိုးချိန်ပြီးတော့ချပါနော်နည်းနည်းတော့စိုက်ရှည်ရမယ်ဗျအဲ့တော့နားဒီကောနော်ဒီတန်လိုက်နေရာလေးကိုနည်းနည်းကိုပေးဒီပြန်တက်မယ်ဆက်ပါပြီနော်တက်လာတယ်အဲ့ဒါတတိထားနော်သူ့နေရာသူ့နေရာအန်ကိုက်လေးချပြီနော်ဒီမောင်းလေးကိုမတက်ရှိရဘယ်လိုမြင်ရနော်ဒီနေရာအဲ့တော့ဒီကောင်လေးရပြီဆိုလို့ရှိရင်လောင်းလုံးပလဲလေးနဲ့ဒီလိုမျိုးသူ့နှစ်ဖားလေးကိုဒီလိုမျိုးပြန်လှန်ပေးလိုက်ပါပလဲလေးနဲ့ဒီမျိုးလှန်ပေးပါသူ့နှစ်ဖားကိုဟုတ်လားဒီနေ့ဟာပေးလိုက်ပြီးရင်ဒီနှစ်ဖားလေးကိုလေဒီနေ့ရှာလှန်ပေးလိုက်ပါဒီကားပေးလိုက်အလေးကဒါဆိုမကြတော့ဒီအလေးကဟာကြလို့ရှိရင်နော်ဒီလိုမျိုးလှန်ပေးလိုက်ရပါပြီအဲ့တော့ဒီမှာနော်ဒီမောင်းတိုင်းရှိရယ်
ဒီကုတ်တွေကဒီမောင်းတန်အောင်ဝင်သွားလည်းမရပါဘူးဝင်သွားလို့ရှိရင်မဲမတက်ဘဲနဲ့ခလုတ်နှိပ်မချမကြဘဲနဲ့ဖြစ်သွားပါလိမ့်မယ်နော်ပြတ်လုံးလိုက်မယ်နော်အဲ့တော့ဒီတိုင်းပဲချက်ကြည့်ပါတော်တော်လေးအဆင်ပြေပါတယ်ရတော့ပါပြီတော်တော်လေးအဆင်ပြေတဲ့နေပဲဖြစ်ပါတယ်အဲဒါကြောင့်ဒီထိုင်းကပစ္စည်းတွေ original ပစ္စည်းတွေကများသောအားဖြင့်ကောင်းပါတယ်အဲ့တော့ဒီ original ပစ္စည်းကိုမပြတ်ပင်းနဲ့တော့ဒီတိုင်းလှုပ်လို့ရရင်ဒီတိုင်းပဲလှုပ်လိုက်ပါနောက်ခလောက်အသက်ဝင်มาထက်စားရင်ဒီနေ့ကတော်တော်လေးအဆင်ပြေပါတယ် original ပစ္စည်းတွေဖြစ်တဲ့အတွက်ကြောင့်တန်လိုက်ရလေးအားကောင်းပြီးတော့ဒီခလောက်ကလည်းတော်တော်တက်ပြက်ခဲ့ပါတယ်အဲ့တော့ဒီနေ့တိုင်းပဲလုပ်ကြည့်ပါနောက်ထပ်ခလောက်အသက်ဝေရမှာတော့မေးတော့တော့ဟိုအဆင်ပြေပါတယ်ရပြီနော်ညာနော်ခလုံးနှိုက်လိုက်ပြီဆိုလို့ရှိရင်ရပြီခလုံးကိုနှိုက်လိုက်ပြီဆိုလို့ရှိရင်ခလုံးကဒီလိုတိုင်းလေးမင်းပြောင်းနေပါမယ်မင်းကမပြောင်းတော့ပါဘူးအဲ့တော့တဲ့ဝင်မယ်ဆိုလို့ရှိရင်ထိုင်းကပစ္စည်းထိုင်းကလာတဲ့ပစ္စည်းတွေပဲနည်းနည်း quality ကောင်းတဲ့ပစ္စည်းတွေပဲယူပြီးတော့တက်ပြီးရှင်းပါတယ်တလောက်ကတယောက်ကလာတဲ့ပစ္စည်းတွေလာကြလို့ရှိရင်ပြောတဲ့အတိုင်းပါပဲအဆင်မပြေပါဘူး10လုံးလောက်မှာ9လုံးလောက်ကလုံးဝပြောင်းနေတာတက်တယ်အဲဒါပြီးတော့ဒီနေ့တိုင်းပဲဖြည့်ရှင်းပြီးတော့ကောင်းလောက်လိုက်ပါအားလုံးအဆင်ပြေကြပါစေဗျကျွန်တော်ဗီဒီယိုလေးကိုလည်း like and subscribe လေးနဲ့ကူညီပေးကြဖို့ကျေးဇူးတင်ပါတယ်